မင်္ဂလာပါ paradigm မှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြသွားမယ်သင်ခန်းစာကတော့ကျွန်တော် project panel အကြောင်းဖြစ်ပါတယ်ပြီးခဲ့တဲ့ရှေ့ကသင်ခန်းစာမှာကျွန်တော်ဒီ workspace ပေါ့နော်ကျွန်တော်ဒီ window တွေကလေဝင်ပြီးတော့ကျွန်တော်လိုချင်တဲ့ workspace ကိုကျွန်တော်သတ်မှတ်တယ်ပေါ့ဒီမှာကျွန်တော်ပြန်ပြီးတော့အသစ်ပေါ့နော်ဒါပြန်နှွေးတဲ့အနေနဲ့ကျွန်တော်သတ်မှတ်ပြမယ်အခုလက်ရှိဒါကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာပြတဲ့အတိုင်းဒီ symbol ပေါ့နော်ဒီရိုးရှင်းတဲ့ workspace လေးတစ်ခုပေါ့နော်မလိုတဲ့ panel တွေကိုပိတ်လိုက်မယ်ပိတ်ပြီးသွားရင်ကျွန်တော်လိုချင်တဲ့ workspace လေးထားမယ်ထားပြီးသွားရင် window တွေက workspace တွေကလေပြီးတော့ save as new workspace ပေါ့ဆိုတော့ကျွန်တော်က paradigm လို့ပေးလိုက်တယ်ပေါ့ဒီထိဒါပြောခဲ့ပြီးသားပေါ့နော်ဟုတ်ပြီအခုသင်ခန်းစာမှာကတော့ကျွန်တော်တို့ကဒီ project panel အကြောင်းပြောမယ်အဲ့တော့ဒီ project panel ပေါ့အဲ့တော့ကျွန်တော်တခုခုဒီ new workspace ပေါ့နော်ဒီမှာကျွန်တော်ဒီကလေပြီးတော့ new project ပေါ့ new project ယူလိုက်ပြီးသွားလို့ရှိရင်အရင်ဆုံးကျွန်တော် workspace ကိုလိုချင်တဲ့ workspace အတိုင်းထားတယ်ထားပြီးသွားလို့ရှိရင်ပထမဆုံးလုပ်ရမှာကဒီ project panel ပေါ့ project panel ကဘာလုပ်တာလဲဆိုလို့ရှိရင်ဒီမှာအလယ်မှာရှိရယ် import media to start အဲ့တော့ဒီ project panel တွေကိုကျွန်တော်တို့က video edit လုပ်မဲ့ဓာတ်ပုံတွေသချင်းတွေနောက်ဒီဓာတ်ပုံ video သချင်းနောက်ဒီ graphic file တွေပေါ့နော်ဒီ video ဒီကျွန်တော်တို့လုပ်မဲ့ video နဲ့သက်ဆိုင်တဲ့အရာအားလုံးဒီမှာ import လုပ်တယ်နော်အဲ့တော့ import လုပ်ရမယ်ပေါ့နော်အဲ့တော့ import လုပ်တာကကျွန်တော်တို့က shortcut ရှိပါတယ် shortcut ကတော့ဒီ window မှာဆိုလို့ရှိရင် control I ဒီ mac မှာဆိုလို့ရှိရင်တော့ command I ပေါ့နော်အဲ့တော့ဒါကတစ်ခုနောက်တစ်ခုကကျတော့ဒီ import media to start ဆိုတဲ့ဒီ project panel ထဲမှာ double click နှိပ်လိုက်ရင်လည်း import ပဲဒါမှမဟုတ်လို့ရှိရင်နောက်တစ်ခုကကျတော့ကျွန်တော်တို့ file menu တွေကိုသွားမယ် file နဲ့ရလေပြီးတော့ဒီမှာ import ဆိုတာရှိရယ် import import ပေါ့နော် import ဆိုတော့ဒီက၃မျိုးလုပ်လို့ရတယ် file နဲ့ import ကိုနှိပ်လဲရတယ် control I သို့မဟုတ် command I နှိပ်လဲရတယ်ဒါမှမဟုတ်လို့ရှိရင်ဒီ import media to start မှာ double click နှိပ်လဲရတယ်ဟုတ်ပြီနော် okay ဆိုတော့ကျွန်တော်တို့ကကြိုက်တဲ့နည်းနဲ့ import နှိပ်လိုက်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်ဒီရှိတဲ့ကျွန်တော်ဒီ media file နဲ့တင်ထားတဲ့နေရာပေါ့နော်အဲ့နေရာကိုကျွန်တော်သွားလိုက်မယ်ဆိုတော့ကျွန်တော်တို့သွားမယ်ဒါကတော့ကျွန်တော်ဒီ sample ပေါ့နော်လုပ်ပြဖို့အတွက်ဒါဒီ practice အတွက်ဒီ video လေးတွေသချင်းလေးတွေဓာတ်ပုံလေးတောင်းထားတာပေါ့နော်အဲ့တော့တစ်ခုချင်းထည့်လဲရတယ်ဒါကတော့အထွေထူးပြောကြမလို့ပေါ့နော်ဒီ computer သုံးတဲ့သူဆိုဒီတစ်ခုတည်းဆိုလို့ရှိရင်ဒီကောင်နှိပ်ပြီး open နှိပ် import နှိပ်ဒါမှမဟုတ် double click နှိပ်လိုက် enter နှိပ်ကြိုက်တာနှိပ်ရတယ်နှစ်ခုဆိုလို့ရှိရင်ကျွန်တော် control နဲ့ရွေးတယ်အကုန်လုံးဆိုလို့ရှိရင် control A command A ဒါကတော့ဒါဟိုအကုန်လုံးတည်ပြီးသားပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတစ်ခုအရင်ထည့်ပြမယ်ဒါဆိုဒါဗီဒီယိုပေါ့နော်ဒီဗီဒီယိုကိုကျွန်တော်တို့ import နှိပ်လိုက်တယ် enter နှိပ်လိုက်တယ်ကြိုက်တာနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီထဲကိုရောက်သွားတယ်နောက်တစ်ထပ်ပြီးတော့ကျွန်တော်နှစ်ခုထည့်ချင်တယ်ဆိုရင်ဒီကောင်ရဲ့ control နဲ့ဒီကောင်နဲ့ shift ပြီးတော့ရွေးလိုက်ရတယ်နော်ဒါဆိုရင်ကျွန်တော်ဗီဒီယို3ခုပေါ့နော်ဒီမှာကျွန်တော်တို့ကဒီဗီဒီယိုတွေကိုဒီလိုသွားကြည့်လို့ရတယ်ဒီကောင်ကတော့ဒါ JPEG ဆိုတာဒါဓာတ်ပုံပေါ့နော်အဲ့တော့ဒီမှာဗီဒီယိုတစ်ခုထပ်ထည့်မယ်ဒါဗီဒီယိုပေါ့ဟုတ်ပြီအဲ့တော့ဆိုတော့ကျွန်တော်တို့ကဒီမှာဗီဒီယိုတစ်ခုနောက်ထပ်ဗီဒီယိုတစ်ခုဒါကဓာတ်ပုံဒါကကြတော့ဗီဒီယိုနောက်သချင်းဆိုရင်လည်းဒီလိုသချင်းပေါ့ဟုတ်ပြီအဲ့တကယ်လို့ဒီကောင်တွေကိုဒီ project panel ထဲမှာရှိတဲ့ media file တွေကိုကျွန်တော်တို့မလိုချင်ဘူးပေါ့ဖြတ်ပစ်ချင်တယ်ဆိုရင်ဒီဘေးကလေ drag ဆွဲပြီးတော့ delete နှိပ်လိုက်လေရတယ်ဒီ Mac မှာတော့ best way ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာဒီအရင်ဆုံးပေါ့နော် double click နှိပ်လိုက်ပြီးတော့ဗီဒီယို3ခုကိုအရင်ထည့်မယ်ဒါဗီဒီယိုတစ်ခု control ဖိထားပြီးတော့နောက်တစ်ခုဒီမှာဗီဒီယိုတစ်ခု3ခု enter နှိပ်လိုက်တယ်ဒါဆိုဗီဒီယို3ခုဆိုဒီ project panel မှာနောက်ဒီ panel လေးကိုကျွန်တော်တို့အချုံချယ်လဲလုပ်လို့ရသေးတယ်နော်ဒီ project panel မှာဘာရှိလဲဆိုဒီအောက်ကကောင်က view ဒီရှေ့ဆုံးကကောင်ကကျတော့ list view ပေါ့ list ပေါ့နော်ဒုတိယတစ်ခုကကျတော့ကျွန်တော် icon view တတိယတစ်ခုကကျတော့ကျွန်တော်ဘာရှိလဲဆို free from ကတော့ကြိုက်တဲ့နေရာထားလို့ရတယ်ဒါမျိုးပေါ့နော် okay နော်ကိုထားခြင်းတဲ့နေရာထားလို့ရတယ်ဟုတ်ပြီအဲ့တော့ဒါကတော့ဒါမြင်နေရတယ်ဒီ icon view မှာတော့ကျွန်တော်ဒီက video မှာပါတဲ့ကောင်တွေကိုမြင်နေရတယ် list view မှာဆိုရင်တော့ဟိုမမြင်ရတော့ဘူးပေါ့နော် okayဟုတ်ပြီအဲ့တော့ကျွန်တော်တို့ကတစ်ခုချင်းကို folder လေးထားလို့လည်းရတယ်ဒီမှာတော့ bin လို့ခေါ်တာပေါ့နော်အဲ့တော့ video သက်ဓာတ်ပုံသက်သချင်းသက်ထားမယ်အဲ့တော့ဒီမှာကျွန်တော်တို့ video 3ခုထည့်တယ်ဒီ video 3ခုကို select ပေးလိုက်မယ်ပေးပြီးသွားလို့ရှိရင်ကျွန်တော်တို့က right click ထောက်ပြီးတော့ဒီမှာ new bin from selection ဆိုလဲရတယ်ဒီမှာနော် new bin from selection ဆိုလဲရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီမှာ
new bin ဆိုပြီး icon လေးရှိတယ်ဒီကောင်နှိပ်လိုက်လေရတယ်ပြီးတော့မှကျွန်တော်တို့ကဒီမှာထုံးစံတိုင်းပဲ right click ထောက်ပြီးဒါတွေကအထွေထူးပြောကြတယ်ကွန်ပျူတာသုံးနေတယ်ဆိုလို့ရှိရင်တချို့ကိစ္စလေးကြတော့အသေးစိတ်လိုက်ပြောကြမလို့ပေါ့နော်ဟိုကွန်ပျူတာ visit တင်တယ်လို့မျိုးဘာဖြစ်လို့လဲဆိုတော့လုပ်ပုံလုပ်နည်းကအတူတူပဲပေါ့နော်အဲ့တော့ဒီမှာဒီ bin လေးကိုကျွန်တော်ကဒီမှာဖြတ်မယ်ဆိုရင် clear နှိပ်လိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော် bin ယူတာ2မျိုးရှိရယ်3မျိုးရှိရယ်ပေါ့နော်3မျိုးဆိုတာဒီ bin ကိုတီးတန့်ယူခြင်းလဲဆို2မျိုးဒီ project panel ထဲမှာ right click ထောက်ပြီးတော့ new bin ဆိုပြီးယူလို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီ project panel ရဲ့ညာဘက်တောက်မှာဒီfolder icon လေးရှိရယ် new bin ဒါကကြတော့ bin ကိုတီးတန့်ယူတာတကယ်လို့ဒီမှာတစ်ခါတည်းတန်းပြီးတော့ name ပြောင်းခြင်းလည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီ bin ကိုထောက်ပြီးတော့ကျွန်တော်တို့ rename ဆိုပြီးတော့ပေးလို့လည်းရတယ်ဒီမှာ rename နော်ဟုတ်ပြီအဲ့တော့အဲ့လိုဒီတိုင်း bin ကိုတီးတန့်ယူလိုက်တယ်ဆိုရင်ဒီ bin ကကြတော့တက်ဒီကျွန်တော်တို့ဒီစောစောတော့ကဗီဒီယိုကို bin တီးတန့်ပေါ့နော် folder တီးတန့်စောက်ချင်တယ်ဆိုတဲ့ကောင်ကတီးတန့်ပေါ့နော်အဲ့တော့ဒီ bin ထဲကိုဒီ3ခုရောက်ချင်တယ်ဆိုလို့ရှိရင် select ပေးပြီးတော့ကျွန်တော်တို့က mouse နဲ့ဖိပြီးတော့ဒီ bin ထဲကိုဆွဲထည့်လို့ရတယ်ဒါကတနည်းအဲ့တော့ဒီ bin ကိုပြန်ဖြတ်လိုက်မယ် clear ပေါ့နော်တခါတည်းတန်းပြီးတော့ဒီ folder ရဲပေါ့နော်ဒီ bin ပေါ့နော်ဒီမှာ bin လို့ပဲခေါ်လိုက်တော့ဒီ bin ထဲကိုရောက်ချင်တယ်ဆိုလို့ရှိရင်တော့ဒီကောင်3ခုသလုံးကို select ပေး right click ထားဒီမှာ new bin from selection ဆိုရှိတယ်ဒါဆိုလို့ကျွန်တော်တို့ကဒီ bin ထဲကိုဒီ3ခုကိုဆွဲထည့်ကြမလို့တော့ဘူးတခါတည်းဒီ folder တွေကိုတန်းရောက်သွား bin ထဲကိုတန်းရောက်သွားเนาะဒီမှာကျွန်တော်တို့ video video okay ဆိုတော့ဒီကောင် drop down menu လေးကိုပေးလိုက်ရင်ဒီမှာ video folder တက် video bin တက်ပေါ့နော်နောက်ကျွန်တော်တို့ဓာတ်ပုံ3ပုံတစ်ပုံ2ပုံနောက်တစ်ပုံ3ပုံ okay ဒါကိုလည်းဒီတိုင်းပဲဒီဓာတ်ပုံ3ပုံကို right click new bin from selection ဒီကောင်တော့ photo ပေါ့ဟုတ်ပြီဒါပေါ့နော်အဲ့တော့ဒီမှာ icon ပြုကြည့်လဲရတယ်နော် okay နော်ကျွန်တော်တို့ကတော့ဒါကျွန်တော်ရဲ့ monitor လည်းသေးတာကြောင့် list view လောက်ပဲထားတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ထပ်ပြီးကျွန်တော်တချင်းတစ်ပုံ2ပုံ3ပုံပေါ့နော်ကိုကြိုက်တယ်လို့ထည့်လို့ရတယ်နောက် gif file တွေထည့်လို့ရတယ်နောက် photoshop file တွေထည့်လို့ရတယ် illustrator file တွေထည့်လို့ရတယ်ဒါတော့ကျွန်တော်တို့ဓာတ်ပုံရဲ့တချင်းရဲ့ video ရဲ့3မျိုးပေါ့နော်ထည့်ပြတာပေါ့နော်အဲ့ဒီ Premiere Pro က file type သိပ်ပြီးတော့မရွေးဘူးပေါ့နော်ကြိုက်တာထည့်လို့ရတယ်ကြိုက်တာဆိုတော့သူ့မှာကန့်သက်ချက်တော့ရှိရပါတော့ဥမာဟိုဒီ format ဆိုလို့ရှိရင်တချင်းဆိုလို့ရှိရင်သူကန့်သက်ထားတဲ့ format တွေရှိရယ် video ဆိုလည်းကန့်သက်ထားတာရှိရယ်ဒါပေမဲ့တော်တော်များများဒီ version အမြင့်နေမှာတော့တိတ်ပြီးတော့အဲ့ wire မရှိတော့ကြိုက်တာထည့်လို့ရတယ်ပေါ့နော်အဲ့လိုပုံစံဒါပေမဲ့ကန့်သက်ထားလေးတော့ရှိရပါတော့သုံးနေကြပုံမှန်အတိုင်းသုံးတဲ့ဓာတ်ပုံသရှင်ဗီဒီယိုထည့်လို့ရတယ်ဥပမာ JPEG ထည့်မလား PNG ထည့်မလား Photoshop file ထည့်မလားကြိုက်တာထည့်လို့ရတယ်အဲ့လိုပဲဒီမှာဆိုလို့ရှိရင် MP4 တွေ AVI တွေကြိုက်တာထည့်လို့ရတယ်သရှင်ဆိုလို့ရှိရင်လည်း WAV file တွေထည့်လို့ရတယ် MP3 တွေထည့်လို့ရတယ်စသဖြင့်ပေါ့နော်အဲ့တော့ဒီမှာကျွန်တော်ဒီမှာ MP3 3ပုတ်ထည့်လိုက်တယ်ထုံးစံတိုင်းပဲ right click ထောက်ပြီးတော့ new bin from selection ဒီကောင် music အဲ့လိုမခွဲဘဲနဲ့ဒီတိုင်းထည့်လို့ရလားဆိုရင်ရတယ်ဥမာဒါဆိုတာအကုန်ထည့်လိုက်တာဒါမျိုးဒါပေမဲ့ဘဲလင်းဖြစ်သွားတယ်ပေါ့ဘဲလင်းဖြစ်သွားတဲ့အတွက်ကြည့်ရတာမရှင်းတော့ဘူးပေါ့နော်အဲ့တော့ control z command z နှိပ်လိုက်ပါတော့အဲ့ဒီလိုမျိုး music တက်เนาะဒီလို photo တက်ဒီ video တက်ထားလိုက်ခြင်းအပြင်ကျွန်တော် video edit လုပ်တဲ့အခါမှာစိတ်ရှင်းနဲ့ဘာဖြစ်လို့ဆို video edit လုပ်တဲ့အခါကျကျွန်တော်တို့ကဒီအများကြီးလောက်ရတာ timeline တွေဟိုအတန်တွေနောက်ဟိုဖြတ်ပြီးတော့ဆက်တာတွေအများကြီးလောက်ရတဲ့အခါကျတော့အာယုံနောက်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးရှင်းရှင်းလင်းလင်းအစိုးရလောက်ထားတယ်ဆိုလို့ရှိရင်တော့ဘာပဲပြောဟိုစိတ်ချမ်းသာရတယ်ပေါ့နော်ဟိုအလွယ်တကူရွေးလို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ဒါဒီ project panel ရဲ့အသုံးပြုပုံ basic လေးပေါ့နော်ဒီမှာဆိုကျွန်တော်တို့ဒါဆိုရင်နားလည်မယ်ထင်ပါတယ် import လုပ်လို့ရတယ် import လုပ်ပြီးတော့ဒီအောက်မှာ view ရှိရယ် list view ရှိရယ် icon view ရှိရယ်နောက် free from view ရှိရယ်ကျွန်တော်တို့ကတော့ list view သုံးတယ်နောက် icon view သုံးတယ်ဒီကောင်တော့မသုံးဘူးပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဒါ project panel ကိုထည့်တာနောက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ new bin လေးယူရဲကျွန်တော်ပြပြတယ်ဟုတ်နော်ဆိုတော့ဒီ project panel အကြောင်းကတော့ဒီလောက်ပါပဲ